ကိုဆိုင်ရင်ကျွန်တော်တို့ပြည်ဦးလွင်မှာဗျာခြံအကျယ်ကြီးနဲ့လည်းနေခြင်းနဲ့ပြီးရင်မန္တလေးလာရှုလမ်းမကြီးကိုမေးတင်မှာနေခြင်းနဲ့နော်ခြံကိုလည်းကျွန်တော်မျက်နှာစာ90နောက်ကိုပေ100ကျော်လောက်လိုခြင်းနဲ့နော်အိမ်ကိုလည်းအခုလိုအိမ်ကြီးအိမ်ကောင်းမာချာဘရုံးကြီးတွေပဲ6ခန်းပါမယ်ရိုးရိုးတစ်ခန်းပါမယ်စုစုပေါင်း9ခန်းနော်မိသားစုအများကြီးနဲ့နေခြင်းနဲ့ဆိုတဲ့သူတွေအတွက်အခုကျွန်တော်ရောက်ရှိနေတဲ့နေရာကပြည်ဦးလွင်မြို့အောင်ချမ်းသာကျေးရွာမန္တလေးလာရှုလမ်းမကြီးအစင်းလမ်းမေးတင်မှာရှိတဲ့အိမ်ကြီးဖြစ်တယ်နော်ဒီအိမ်ကြီးအကျယ်ကမျက်နှာစာ55ပဲရှိတယ်နောက်ကို130မှာ2ပေရှိတယ်အဲ့တော့အိမ်ကိုဖွဲ့စည်းထားတဲ့အိမ်ရဲ့အခြေအရောဘယ်လောက်ရှိလဲဆိုအိမ်က36 40ဖြစ်လို့နှစ်ထပ်ခွဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်4500 square feet ဝန်းကျင်လောက်ရှိတယ်ဒီနေ့ကိုဖွင့်ထားတဲ့ဈေးနှုန်းကတော့32,500ညနေနော်မန္တလေးလာရှုလက်မကြီးမေးတင်မှာမြေခိုင်မာမှုကောင်းကောင်းနဲ့အိမ်ကောင်းကောင်းနဲ့လိုချင်နေဆိုရင်တော့ဒီကြီးကမဖြစ်မနေကိုရွေးရမယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့မန္တလေးလာရှုလက်မကြီးမေးတင်မှာအောင်ချမ်းသာကိုကျွန်တော်တို့ဒါပန်းတန်းနေမရောက်ခင်ပေါ့နော်အစင်းလန်းကိုမေးတင်ထားတယ်အဲ့တော့မြေမျိုးစားရောဘာလဲဆိုမြေမျိုးစားလဲလူနေထိုင်ခွင့်အခြားနေ30ခွင့်ကြာပြီးသားမြေမျိုးစားဖြစ်တဲ့အတွက်ကြောင့်မလို့ခိုင်မာနဲ့ဒါနေလို့ထိုင်လို့ရတဲ့အိမ်မျိုးဖြစ်တယ်โอเคဒါတော့ရှေ့မှာရှိတယ်လား landscaping area မှာဆိုရင်မပန်းနေအများကြီးစိုက်ထားတယ်ရှောက်လန်းနေဘာတွေမြက်တွေခင်းထားတယ်ပြီးရင်ဒီဘက်မှာတော့ကားဝင်မဲ့ဒါကားဝင်ရမဲ့ entrance ပေါ့နော်ဒီလမ်းကိုလည်းကျွန်တော်တို့ဒါပေ20လောက်ကြေအောင်လုပ်ထားတယ်ကား2စီးလောက်ပြိုင်ပြီးတော့ဝင်လို့ရအောင်လုပ်ထားတယ်နော်အဲ့တော့ဒီမှာကားလေးလည်းအများကြီးရက်လို့ရတယ်ကားပါကင်လုံးမယ်ဆိုလည်းလုံးလို့ရတယ်ဘေးမှာတော့ဒါထေးရှုနဂါးတွေကိုလှလေးစိုက်ထားတယ်အိမ်ဝင်โอเคအဲ့တော့မျက်နှာစာ55ပြီနောက်ကိုပေ132ပေလောက်ကျယ်တဲ့ခြံကြီးထဲမှာအိမ်ကိုလည်း share ဆောက်ထားတယ်ဆိုတော့ဒီအိမ်ထဲမှာဘာတွေပါလဲဆိုတာလိုက်ကြည့်အောင်ကားဝင်လာပြီဆိုရင်လည်းကားရဲ့ entrance area ကိုလုံးဝကားပါကင် area ကို5-6စီးလောက်ပြိုင်ပြီးရက်လို့ရတဲ့အနေအထားမျိုးဗျာနော်ခြံကဘယ်လောက်ကျယ်လဲဆိုရင်အရှိကိုကြည့်လိုက် landscape မှာကျွန်တော်တို့အရေးရပင်ဒါကြီးမားတွေစိုက်ပြီးတော့နော်ဂါဇီပိုတွေဘာတွေလုတ်လိုက်မယ်ဆိုရင်တော်တော်လှသွားတဲ့ဒါ landscape area ဖြစ်မယ်အဲ့တော့မန္တလေးလာရှိုးလမ်းမှာအစင်းလမ်းကြီးကိုထွက်တိုက်တာနဲ့ရောက်မယ်နော် land area ဘာညာလဲအကုန်လုံးလုတ်ပြီးသားနော်အဲ့တော့ land area အတွက်လည်းလုံးဝမပူပါဘူးโอเคအဲ့ဒါဆိုရင်ဒီအိမ်ထဲမှာဘာတွေပါလဲနော်ဘယ်လိုမျိုးတွေဖန်တီးထားလဲဆိုတာအိမ်ထဲကိုအတူတူဝင်ကြည့်အောင်ကျွန်တော်ဒီအိမ်ကိုတက်မှဆိုရင်ဒီလိုလှေကားအမြင်ကြီးနဲ့တက်ရမယ်နော်လှေကားစုစုပေါင်း6တက်လောက်ရှိတယ်ပြီးရင်ဒီမှာ runner area နော် runner area ဆိုရင်လည်းရှိမှာခုံချပြီးထိုင်လို့ရတယ်အနည်းဆုံး6ပေလောက်ကျယ်တယ် runner area အဲ့ဒါမျိုးနှစ်ဖက်စလုံးပါတယ်အိမ်ကခန်းနားနဲ့နော်ဒီမှာတိုင်လုံးတွေပါလေဆိုလဲတော်တော်ကြီးကိုဒါ modern classic ပုံစံမျိုးပေါ့နော်အဲ့ဒါမျိုးဖန်တီးထားတာပြီးရင်အပေါ်မှာရှိတဲ့ဒါ eco wood တွေပါတွေနဲ့စီလင်ကိုလည်းလှုပ်ထားတာဆိုတော်တော်မိုက်တယ်ဗျာဒါကတော့အိမ်ကိုဝင်တဲ့မင်္ဂလာတက္ကမကြီးကျိုးနေအပြည့်နဲ့လှုပ်ထားတာနော်မိုက်တယ် okay အဲ့ဒါဆိုအိမ်ထဲဝင်ကြည့်အောင်ကဲကျွန်တော်တို့ပထမဆုံးအနေနဲ့အေကန်နဲ့ရောက်ပြီနော်ကဲအေကန် area ဒီအိမ် area နဲ့စာရင်ကျွန်တော်မစိုးဘူးလို့ပြောလို့ရတယ်နော်ဘာဖြစ်လို့ဆိုတော့ဒါပေ20ပတ်လေကြော်လောက်ရှိမယ်နော် central area တွေပါလေဆိုရင်သူကဒူးပိတ်တွေကိုကျွန်တော်တို့ဒါ eco woof လို့ပေါ့နော် eco woof တွေနဲ့လှဆင်ထားတယ်အောက်ကတော့ကျွန်တော်တို့ကျွန်းလို့ကျွန်တော်တို့ဖြစ်စေချင်တာခံမှန်းထားတာပေါ့ဒါပေမဲ့ကိုရီးယားပါကက်တွေခင်းထားတယ်နော်အပေါ်ကမီးဆိုင်တွေကျက်စင်ဘုတ်တွေလိုက်ထွေးတွေကတော့ဒါအိမ်တစ်လုံးမှာပါနေကြအတိုင်းပဲနော်ဒီကောင်ကကျွန်းတာဆိုတော့ share ပဲကဲဒီမှာလည်းဒူးပိတ်တွေပေါ့နော် eco dူးပိတ်တွေရှိတယ်ဒါပထမဆုံးတွေ့ရမယ့် single bedroom ဖြစ်တယ်ဗျာနော်အဲ့တော့မဆာ6ခန်း single တစ်ခန်းမှာဒါပထမဆုံး single ခန်းပဲနော် single bedroom ခန်းကလည်းကျွန်တော်တို့ကျဲပါတယ်ဒီလိုကပေ20ဒီလို15မိနစ်လောက်ရှိတယ်အကျယ်ကြီးပဲနော်ဟိုတက်တဲ့လှေကားပေါ့နော်ပြီးရင်ဒီမှာဘုံရေချူကအိမ်သာပါတယ်ဒီမှာဒါဘုံရေချူကအိမ်သာပေါ့နော်ဘုံရေချူကအိမ်သာလည်းကျဲပါတယ်ဒီလှေကားအောက်ကိုနေရာမပုတ်အောင်ယူထားတဲ့သဘောမျိုးပေါ့နော်kitchen နဲ့ dining area ပေါ့အောက်မှာကြွေပြားခင်းထားတယ်kitchen cabinet တွေကဟိုဒီထက်ပိုပြီးကောင်းစေချင်တာပေါ့နော်ကောင်းစေချင်တာဆိုအပေါ်မှာကျုံးလေးသုံးထားပြီးတော့ဒီဟာတွေကျအလူမီနီယံတွေဖြစ်နေတော့ဟိုတိတ်ပြီးမလိုက်ဖက်ဘူးနော်ကျုံးလေးတွေကျုံးတစ်ခါလေးတွေပဲတက်လိုက်ရင်တော်တော်ကြီးကိုလှသွားမှာkitchen area ကြီးကလည်းအခြေကြီးပဲနော်ပထမဆုံး master bedroom ပေါ့နော်ကဲ master bedroom ကတော့ကျွန်တော်တို့ကွင်ယူထားတာတော့သူဟို14-5ပေပတ်လေလောက်ရှိတယ်ဒါပေမဲ့အိမ်သာကွင်လေးနည်းနည်းယူသွားတယ်ဟို6ပေခွဲကတင်ဘာညာလွတ်လပ်ထည့်လို့ရတဲ့အနေအထားမျိုးတွေ့တယ်အိမ်သာလည်းတစ်ချက်ပြမယ်နော်အိမ်သာလည်းမဆိုးပါဘူးကျွေပြားတွေအောက်လည်းကတ်ထားတယ်အပေါ်လည်းကတ်ထားတယ်ပြီးရှာဝါတွေပါတယ်ဘက်တက်တွေပါတယ်အကုန်လုံးပါတယ်နော်โอเคအဲ့ဆိုရင်ဒီထက်မှာတော့ဒီလောက်ပဲပြအပေါ်ထဲမှာဘာတွေပါမလဲတက်ကြည့်အောင်โอเคမလှေကားပေါ့နော်လှေကားကိုဒီမှာ grid တွေပေါ့နော်လှေကားလက်ရမ်းတွေဘာတွေဆိုလဲကျွန်းတူအထူးကြီးတွေတုံးထားတယ်ဒါကတော့ကျွန်တော်ထင်တယ်တန်ပါတော့မဟုတ်ဘူးရိုးပဲဖြစ်မယ်ရိုးကိုဒါမီလီမီတာအထူးပေါ့နော်10မီလီဘာညာအဲ့လောက်တုံးထားတာဒီမှာလှေကားအကျော်နင်းနေကောင်းတယ်လှေကကွင်းလေးနည်းနည်းလေးကျင်းတယ်လို့ခံစားရတယ်ဘာလို့ဆိုတော့ဒီအိမ်ရဲ့အနေထားနဲ့ဟိုဒီထက်ကျင်းနေတာပေါ့ဥမာဒီကောင်ကကျွန်တော်တို့ဒါ4 ဘီကျော်လောက်ပဲရှိ4 ဘီကျော်မှာဘာဖြစ်လို့ဆိုတော့ပစ္စည်းတွေပါတင်ရင်နိ
ဟိုအနည်းဆုံး9ပေ6ပေအဲ့လောက်ဖြစ်တဲ့တာပေါ့နော်အဲ့ဒါမှအဆင်ပြေမှာโอเคအပေါ်တက်မယ်နော်โอเคဒါကတော့ကျွန်တော်တို့ဒါမြင်းကြီးတက်ပြီးရင်ပထမတက်မှာဘာတွေ့ရမလဲဆိုရင်ကျွန်တော်တို့ဘုရားကန်းအကျယ်ကြီးကိုတွေ့ရမယ်နော်ဘုရားကန်းဒီမှာလည်းကျွန်တော်တို့ဒီမှာတွေ့ရတာချင်းလုံးစကားတစ်ထပ်ပါမယ်ပြီးရင်လုံညွှန်းတမန်တကားပါမယ်တကားပါမယ်ပေါ့နော်အဲ့တော့အလူမီနီယမ်နဲ့ချင်းလုံးစကားနဲ့လုံညွှန်းစကားနဲ့ဆို3တက်ပေါ့နော်အကုန်လုံးပြည့်စုံအောင်လုပ်ထားတယ်တမန်တန်တကားတွေလည်းအစုံထည့်ထားတယ်နော်အဲ့တော့အင်းရဲ့အလှည့်လေးရာကျွန်တော်အရှိတောင်လှည့်လေးဖြစ်တယ်အရှိတောင်လှည့်လေးကိုဒါဘုရားကန်းလေးနဲ့တေချာပူဇော်ထားတယ်ဒီမှာဆိုရင်ဒါ24ပစ္စည်းစပွိုင်းနေပါတယ်တေချာလေးဆွဲထားတယ်ပေါ့နော်โอเคဒီထက်မှာကတော့မာရှာဘလုံး3ခန်းတွေ့ရအောင်ပထမဆုံး runner ကိုထွက်မယ်အင်းရှိရနေကြည့်လိုက်ရင်ဒါ white ကြီးနဲ့မြင်နေရမှာ runner ဒီလိုအဝိုင်လေးလောက်ထားတော့ကျေလဲကျေတယ်ဗျာနော်မန္တလေးလာရှိုးကားလမ်းမကြီးအတက်လမ်းရောအစင်လမ်းရောကားတွေဥရီကိုသွားနေတာကိုတွေ့ရမယ်ခြံကတော်တော်ကျေတယ်ခြံတော်တော်ကျေတော့ခြံကနောက်ကိုစုပ်ပြီးတော့အိမ်ကနောက်ကိုစုပ်ပြီးတော့စောက်ထားတဲ့အတွက်ကြောင့်မလို့လမ်းရဲ့ noise တွေကိုကျွန်တော်အိတ်ခမ်းနဲ့မရပါဘူးတကားပိတ်လိုက်တာနဲ့ပျောက်သွားတယ်အဲ့တော့တော်တော်လေးမိုက်တယ်နော်လာရှိုးလမ်းကြီးမှာကျွန်တော်လာရှိုးလမ်းနဲ့ကတ်နေတယ်ဆိုရင်ဒီ noise တွေတော်တော်လေးကိုစူညံမဲ့ noise တွေဖြစ်တယ်โอเคခန်းနဲ့လိုက်ပြကဲပထမဆုံးတွေ့ရမှာတော့ကျွန်တော်တို့ကမာရှာဘရုံနော်မာရှာဘရုံမှာကျွန်တော်တို့ဒီမှာပေါ့နော်ရေချိုးခန့်နဲ့အိမ်သားအဲ့တော့ရေချိုးခန့်နဲ့အိမ်သားကအထက်မှာတုံးထားတဲ့ပစ္စည်းတွေကောင်းတယ်ဒါပေမဲ့ကျွန်တော်တို့ရေချိုးခန့်ဝင်ပေါင်းနဲ့အိမ်ခန်းဝင်ပေါင်းနဲ့ဒေကြီးဖြစ်နေရတော့ဒါဖောင်းရွှေနေရတော့တိတ်မကောင်းဘူးဒါပေမဲ့ तू ကမဖြစ်မနေကိုဒီဘက်ကိုထားမအောင်ရမှာဘာဖြစ်လို့လဲဆိုတော့ဒီဘက်ကအရှိတောင်ရဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဖျားကိုလည်းဒီဘက်ကိုဖျားစိန်ကိုလည်းကိုကွက်ထားတဲ့အတွက်ကြောင့်မလို့အိယာပါညာဆိုလည်းကတင်ဆိုလည်းဒီဘက်ကိုထားမှာခေါင်းပြုတ်မှာကိုရမှာကိုချင်းရင်ဘက်မှာထားမှာကိုရမှာကိုတကယ်ဆိုအပေါက်တွေပါဖောက်တင်တာဒီလိုနေရာတို့ပါလို့ပေါ့နော်အနေရာဒီအပေါက်နဲ့လွှဲပြီးဖောက်တင်တယ်ပေါ့နော်အဲ့ဒါမှပို့ပြီးတော့အဆင်ပြေတယ်အဲကျွန်တော်ဒါစီရီကြတယ်လို့ခေါ်မှာပေါ့နော်โอเคနောက်တစ်ခါပြမယ်ဒီကောင်းလေးပါလေးဆိုရင်ကျွန်တော်တို့ဒါစီရီကြတယ်လို့ပြောလို့ရတယ်နော်ဟိုအဲ့ဝင်ချင်းမှာယေရှုခအင်သာကြီးကိုတွေ့နေရမှာမဟုတ်ဘူးကတင်တွေ့ရမယ်အဲကတင်ကောင်းရင်မှဖြစ်မယ်မတင်လိုက်ဒီပါရင်းနဲ့ပြီးရင်ယေရှုခအင်သာဒီဘက်ကိုဝယ်ရမယ်ဒါမှန်တယ်ဒီကောင်လည်းပဲကျွန်တော်တို့စီးရီးကြတယ်အဆင်ပြေတယ်နော်ယေရှုခအင်သာတက်ပြီးရင်ကျွန်တော်တို့ဒီဘက်မှာဗီဒီယိုတွေပါထားတဲ့ဟာပေါ့နော်ဗီဒီယိုတွေပါထားတဲ့ဒါကက်ဘိနက်ဧရိယာပါညာတက်နော်ဒီမှာတော့လည်းကျဲတယ်ပေါ့နော်အဆင်ပြေတယ်โอเคဒါကတော့အပေါ်တက်မယ်နော်ကဲဗျာဒါကတော့နှစ်ထပ်ခွဲဖြစ်တဲ့အတွက်ကြောင့်မလို့ဒါအပေါ်ဆုံးတက်ကိုရောက်ပြီဒီမှာမာရှာဘလုံးနှစ်ခန်းထည့်ထားမယ်ကြည့်အောင်နော်ဘယ်လောက်ကျေမလဲဘလူတွေဖြစ်မလဲဒီမာရှာဘလုံးတွေကတော့အတူတူတွေပဲဗျာနော်ခန်းဖွဲ့စည်းပုံအကျယ်ဝန်းတွေအတူတူတွေပဲသူဖွဲ့ထားတာလေနော်အဲ့တော့ဒီထက်ကျေတဲ့ဟာတွေပါရင်တော့ပိုကောင်းတော့ပါဗျာဘာလို့ဆိုတော့ AS square feet ကအကြီးကြီးဖြစ်ပြီးတော့အခန်းတွေတပုံစံနဲ့ဖြစ်နေတော့နည်းနည်းရိုးသလိုခံစားရတာပေါ့နော်โอเคဒါလည်းတူတူပဲနော်ဒါပေမဲ့ तू ကဒီလိုတန်ပန်းတန်တကားတွေပေါ့နော်တန်ပန်းတန်တကားတွေချင်းလုံးစကားတွေကိုအထက်တိုင်းပတင်းပေါက်တိုင်းမှာအားလုံးတက်ထားတယ်အဲ့ဒါတော့သဘောကျတယ်လုံးဝမိုက်တဲ့ဒါပေါ်သုံးတက်မှာရှိတဲ့ roofless area ဖြစ်ပါတယ်ဒီမှာကျွန်တော်တို့ view ကိုကြည့်ရမယ်ပတ်ဝန်းကျင်ကိုကြည့်ရမယ်စိမ့်လန်းနဲ့တစ်ပင်တွေအများကြီးရှိတဲ့ပတ်ဝန်းကျင်မျိုးဖြစ်တယ်အေးတယ်ရာသီဥတုအေးတယ်မိုက်တယ်နေရာကောင်းတယ်ဒီနေရာကောင်းတယ်နော်ဒီမှာဆိုရင်ကျွန်တော်ထောပတ်သီးပင်အောင်ရှိတယ်နော်ဒီဘောတွေလှမ်းခူးလို့အောင်ရတယ်ထောပတ်သီးပင်ရှိတယ်ပိန်းနေပင်ရှိတယ်ဒီဘက်တွေမှာလည်းတောက်လျှောက်အိမ်တွေလူနေအင်ဂျီတွေကြီးတွေပဲဖြစ်တယ်ဗောနော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့မန္တလေးလာရှုလက်မကြီးမေးတင်မှာအိမ်ကလည်းကောင်းပါမယ်ခြံကလည်းကျေရမယ်နော်အဲ့တော့ခြံအကျယ်ဝန်းကလည်းလမ်း area နဲ့လည်းလွတ်ရမယ်ဖြစ်တယ်လို့နောက်တစ်ခုကလမ်းရဲ့ noise တွေကိုမရောက်လာတဲ့နေရာမျိုးမရောက်လာနိုင်တဲ့နေရာမျိုးမှာရှိရမယ်နော်အိမ်ကိုအိတ်ခန်း9ခန်းလောက်ပါတယ်မိသားစုများဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အိတ်ခန်း9ခန်းလောက်ပါတာကြိုက်တယ်ဆိုတဲ့လူတွေအတွက်ကိုဒီကျွန်တော်ကတော့ဒီချမ်းကြီးကိုယူသေးခြင်းနဲ့နော်ဒီနေရာတော်တော်ကောင်းပါတယ်အောင်ချမ်းသာကိုကျွန်တော်ဒါဒေါ်နိုင်တို့ဘာလို့ပြိုးချင်မရောက်ခင်အစိမ့်လန်းမေးတင်မှာဖြစ်ပါတယ်ဒီအင်ကြီးကိုဖွင့်ထားတဲ့ဈေးနှုန်းကကျွန်တော်ပထမပြောခဲ့သလိုပဲ32,500ဖြစ်ပါတယ်ပိုင်ရှင်နဲ့ဓာတ်ရိုက်စိတ်ကြိုက်ညှိနှိုင်းမှာဖြစ်လို့ကြည့်ကျင်နေနော်လေးလာကျင်နေဆိုရင်တော့ကျွန်တော် dream house ကိုဆက်သွယ်လိုက်ပါအားလုံးကျေးဇူးတင်ပါတယ်ဗျ